ါပါရှင်ဒီနေ့မှာတော့ဆံမကြီးချာနယ်ကျော်မမလေးရဲ့ပြိုလေးတို့အိမ်ခေါမိုးဆိုတဲ့ဝတ္ထုတုပ်ကလေးကိုဖတ်ပြမှာဖြစ်ပါတယ်ထုံးစံတိုင်းပဲ VPN ခန်းထားရမယ်เนาะကြော်ညာတက်ရမယ်ထောက်ဖို့ channel ကို subscribe လုပ်ရသေးဘူးဆိုရင်လည်းလုပ်ပေးပါเนาะပြိုလေးတို့အိမ်ခေါမိုးတားလိုက်ပြီလားဟုလူတိုင်းပြစပြား၌ပြောကြရသောညာဖြစ်၏ကရင်မော်၌လဲလောင်းနေသောအဝင်းကြီးကိုပေါ်၌လာရောင်သည်ရှောဆိုလျက်ရှိနေ၏လာရောင်ဆန်းထားသောအဝင်း၏အသည်နှလုံးတို့သည်စီထဲတွင်နှစ်ဆိုင်ထားသောကုန်းမုံကဲ့သို့အတိုင်းမသိနူးညံ့ပြောင်း၏နေလေသည်ငွေလာရောင်ထဲ၌မိန်းမောကြည်နူးနေစဉ်တွင်အဝင်းမှလွင့်လာသောတရောတံကိုတဲ့တဲ့ကြားရစားပြုသည်အဝင်းသည်ရှင်ထဲ၌တဲ့ငနေနေအောင်ဖိုသွားသည်လှိုက်ဖိုကအသက်ရှူမမှန်ခြင်းကိုတတိယတစ်ချက်မရတစ်ချက်ဖြင့်တရောတံမှနီးကပ်လာလေသည်လမ်းမပေါ်၌တရောကိုတင်လျက်ခေါင်းငိုက်ငိုက်ထား၍ဆွဲငင်ထိုးနေဟန်ကိုတက်ကနေမြင်လိုက်ရသည်တရောထိုးသူ၏ပုံမှန်တရံမှာအဝင်းစိတ်ကြိုက်အတိုင်းရုပ်ရှင်မင်းသားနှင့်တူလေသည်အဝင်း၏မျက်လုံးထဲတွင်သူ့လောက်ချောသူမရှိဟုထင်လေသည်ဘိုးကေဖီးပုံမှာဘယ်ကာလသားနှင့်မှပုံစံမတူအောင်ဖီးသည်ရှေ့ကအမောက်ကလေးထောင်သားကနောက်လန်၍ဖီးချထားမုန်သည်ချက်ချက်ရရရှိလွန်းသဖြင့်မျက်လုံးထဲ၌ဘိုးစရောက်ပုံစံကိုဆွဲနေသည်မျက်လုံးမျက်ဖန်ကောင်းသည်မှအထူးပြောစရာမလိုအမှန်မှာခန့်ညွညွနှင့်ကြာပေး၍ကြည်လင့်ရှိသောအချီကိုဆွဲမက်နေခြင်းဖြင့်မျက်လုံးမျက်ဖန်ကောင်းလာသည်ဟုထင်မှတ်နှစ်သက်နေခြင်းဖြစ်သည်ရှေ့တည်းကကြည့်ရသည့်ချက်ဘေးဆောင်ကြည့်ရသောသူ့နှခေါင်းကပို၍ပေါ်လာသည်အချိုးကျကျခြုံ၍နေသောနှခေါင်းသည်အဝင်းစိတ်ကြိုက်နှင့်အတွေ့အဆုံဖြစ်သည်ရီလိုက်ရင်သူ့နှခမ်းမကလေးပင့်သွားကရွှေသွားများပေါ်သွားတတ်သည်အဝင်းမှာရွှေသွားကိုကြိုက်လာသည်တော့မဟုတ်ဆမင်းသားဆန်သလိုလိုထင်မိသည်ရွှေသွားတွေမပေါ်အောင်ပြုံးယုံမဲပြုံးခိုင်းမည်ဟုအလိုမကျသောစိတ်ကိုဖြေဖြောင်းဖြစ်၏အရာမောင်းနှင့်ပတ်သက်၍သူလိုငါလိုမနှိမ့်မမြင့်တဲ့ကဖြစ်သည့်အတွက်ထူးထူးခြားခြားအမှတ်မထားမိကြပိုးစိုးတစ်ပတ်ရစ်ကိုအမြဲဝတ်ချက်ကလက်ကင်ဘွားဖြူကိုလဲပင်ချစ်တတ်သောအလေးရှိသည့်ဖြင့်ဒီဟာကိုတော့ထူးထူးခြားခြားအမှတ်ထားခဲ့သည်အဝင်းသည်ခရင်ပေါ်မှထား၍မကြည့်တော့လဲပိုးစိုးတစ်ပတ်ရစ်နှင့်လက်ကင်ဘွားလဲပင်ချီ၍တယောထိုးလာသည့်ပုံမှန်တရံကိုခွင်းကနေကွက်ကနေမြင်နေရသည်ပြိုလေးတို့အိမ်ခေါမိုးထိုးလာပါတဲ့ပေဖူးလွာပါစားတယ်လေအင်ရှင်သားရောက်ခန်းဒီမှာတယောတန်နဲ့အတူသူ့အတန်ထွက်ပေါ်လာသည်အဝင်းမှာသူ့အတန်ကိုကြားလိုက်ုံနဲ့တကူလုံးတိမ့်တိမ့်တုံသွားလေသည်လက်ဖျားချီဖျားတွေအေးဆက်သွားလျက်ရှင်ထဲတွင်တက်လိုက်လိုက်ဖြစ်လာသည်တက်လက်လက်ဖြစ်လာသည်စောစောကငွေလာရောင်ပတ်စန်းထားသောအသည်နှလုံးတို့သည်တချင်းတန်ဖုံးလွှမ်းသွား၍တိမ်ကြုံဆွဲငင်ထားသလိုဖိငနေရှိငနေနှင့်မပြောတတ်သောဝေဒနာတစ်မျိုးပေါ်လာသည်ဘသူအသည်နှင်းမှမတူအောင်သူ့အသည်နှင်းတွင်ထူးခြားသောအဆွဲအငင်တတ်တစ်မျိုးရှိသည်ဟုယူဆမိသည်အသည်ကိုတွန့်ငါတွန့်ငါဆွဲငင်ဆိုလိုက်သည့်အခါများဆိုလျင်အဝဲမှနားဝင်စိမ့်သလောက်အသည်ခိုင်အောင်ဖိငနေရှိငနေဝေဒနာရစမြဲဖြစ်သည်အဝင်းသည်တချင်းတန်ကိုနားဆိုင်ထားလျက်အကြီးဆိုင်ကဖိငနေရှိငနေဖြစ်နေရင်မှဒီနေ့ညသူ့နောက်သို့လိုက်ပြေးတော်မူအချင်းချက်ကိုလည်းသတိရှိနေသည်။ငွေလာရောင်ထဲတွင်တအူးနှင့်တအူးတင်းတင်းဖက်ကပြေးကြမည်ပုံကိုမြင်ရောင်ကြည့်လိုက်ပြီသည်။ခေါင်းလိမ့်စီနှံ့လိုလိုရှင်မွေးနှံ့လိုလိုပြေးရင်လွှိုင်းရင်မှွေးကြိုင်နေမည်သူ့ကိုယ်နှံ့ကိုရှူရှိုက်ကြည့်မိသည်။အဝင်းမှရင်ခုန်လာသည်။တအားဖတ်ထားသောသူ့လက်မောင်း၏အထီးအထွေကိုခန်းစားကြည့်မိသည်။ယခုပင်လာ၍ဖတ်ထားသလိုအောင်မေရလျက်ပခုံးကလေးကိုကြုံထားလေသည်။အဝင်းသည်ရှက်သွေးဝင်ကယုံကြည်လိုက်သည်ယုံကမှအကျဉ်လိုက်ဖက်ကပြုံးစီစီနှင့်ညက်နာချင်းအကြည်နေတော်သည်ပြုံးစီစီအကြည်တွင်ဂရင်းထဲမှရွှေရောင်လက်နေသည်ဖြင့်အဝင်းသည်ကြာရှည်စွာဆက်မတွေးကျင်တော့ဘဲတယောတန်စီသို့အာယုံပြောင်းလိုက်သည်တယောတန်မှလှမ်းသွားလေသည်တချင်းတန်မှနားထဲတွင်ကြံ့ရင်လေသည်အေးမြနေသောကိုလက်တို့သည်ချက်ချင်းပူတက်လာသည်ရှင်နေ၌လည်းတရိတ်တိတ်ပူခုံသည်အသက်ရှူရာချက်တလိုလိုပေါ်၍တပြင်းချလိုက်လေသည်တပြင်းချသည့်အခါတဖက်၌အိတ်နေသောအတော်နိုးသွားမှကြောက်သည်ဖြင့်ရဲရဲပင်မချဝွန်မဲညင်ညင်ကလေးချနေရလေသည်တယောတန်ဝေးသွား၍တချင်းတန်ပြောက်သွားသည့်အခါအဝင်းသည်ပေါ်လီအိတ်ထဲမှစာကောက်တွင်ပါသောအချက်လက်များကိုပြန်စင်စားလိုက်သည်ညာဦးရန်ကအခောက်ပေါင်းများစွာဖတ်ခဲ့သောစာမှာဘဲအခောက်မှအေးအေးဆေးဆေးဖတ်ရကြည်လူကြီးတွေအလစ်ခိုးချောင်ခိုးဝက်အပြေးလွှားတာဖတ်ခဲ့ရသဖြင့်တချို့ဟာတွေကိုမှတ်မိတယ်လို့လို့မှတ်မိတယ်လို့ဇဝေဇဝါဖြစ်လာပြန်သည်နက်နက်၄နာရီတိတိနောက်ခွေးပေါက်ကဆောင်နေမြည်ဆင်လာခဲ့ပါမျက်စိမှာတမန်ငါးပြီးဆောင်ခိုင်းထားမယ်အဝင်းသည်စာကိုပြန်စင်းစား၍မျက်စိဆိုတာဘယ်မျက်စိပါလဲမြို့ဆောင်ကစိတ်လားသင်္ဘောကတိစိတ်လားဟုမတဲမကွဲဇဝေဇဝါဖြစ်နေသည်နဘေးရင်အတော်အိတ်နေသဖြင့်မီးဖွင့်ကစာကိုလည်းချမဖတ်ရဲ့ကြည်တောင်တွင်းမြောက်တွင်းနှင့်မရေမရသောမြစ်စိတ်အကြောင်းကိုမပြောက်သွားက
ตั้งแต่นั้นตัวนายเอาดูยาวตัวเปลี่ยนดีเอาไว้กูเรียกมาเลี้ยงเลี้ยงตัวเลยดีเป็นมิวส์ส่งผู้ป่วยในตัวเป็นอุ้ยยืนจีเรวยใจไหลทงดีในตัวเป็นยังไงมิวส์ส่งลูกเชี่ยจีนุ่ยไม่ส่งนายดีเอาไว้เลี้ยงดีโฮมาดีมากูรู้เปลี่ยนตัวยืนเปลี่ยนมิวส์ในลีบีอีเชื่อที่อาจจะก้าวช่างสุไลดีเอาไว้ดีเช็คคะแนนเลี้ยงตัวเลยดีตั้งแต่นั้นนายเจ้าอาบุยผู้ในตัวยังกูช่างยังยืนพิมพ์เลียแต่จะได้ชูมาในลีดี แต่แม่เนี่ยจะพากางอายุก็ยาวจะพี่น้องเชี่ยชาวพลูเนียจะทันจะบ้านนี้เอาเว้นดีที่นี่ยาเรียนยาแต่ตัวดีเชี่ยสายเวสเซนซาได้เจ็บบ้ามาไม่ใช่เด็กเชี่ยเชี่ยสายเวสเซนซาจะชามจุ้ยเวช่างเล่เล่พี่เนี่ยดีมามองลิสูเลียจะมีโรงงานตีจ้าดีอุลี่เล่าตัวก็ตามเพียงไม่ซากะยังงงจังเนี่ยตัวท่าดีเซนันต้องเรียนจ้าเวียงเขาท่ายาดีอุลี่มาสิบวันเบียกะเซนซาไปเชี่ยบัวมาสบายใจลงเนียดี เจ้าเล่ห์มันนี่เองเล่ห์พอไหมยะจะนี่จะนี่ปู่ผู้สูตรไปเยาวเลียและกายบัวเลวินชีกาและยาเลียตอนนี้ตัวตัวมาเอาไว้มาตีวีรอมาฮะเพื่อวันกลางเลียนเพื่อวันใหญ่ดีที่วันดูเลียนที่ย้อนเก่าทุกเจ้าตัวมามองลิจางโง่กลางกลางดีดีเอาไว้ดีจะพากันยาวตัวพี่น้องเชื่อใจเวมันเส้นซาจะไปเจ้าเล่ห์เลี้ยพี่เนี่ยยิ่งพยองเงินเอเจนต์คู่ปอลาดีส่งไม่ทันตอนจะลงงูมาเพื่อนเบย์ยาคงนับพากูเจ้าตัวเป็นเวจังกาแต่เจ้างูมีนชาเลียจงใจลีดี แล้วเวลาสามีชีตาเบ้เอาเว้นก็เรียนวิชาหน้าตอนแล้วเวลาสามยาดีกาลาจะมูหาเราเราชีดีสิ่งนั้นก็สิ่งละโซสิ่งจูเนี่ยช่วยเราเข้าคนละกวนดีเอาเว้นก็สิ่งต่อตายยาอ่างอาตัวเป็นนิจดีสิ่งนั้นก็ยังไรนี้สิ่งจูยังไรนี้ไม่อยากพูดตอนมันเลยกูเลยยิ้มยันเนี่ยตัวเราเลยไหนดีเอาเว้นดีเอาเว้นดีเลยยิ้มยันเนี่ยขี้ตัวอันเซเซก็เจ้ามาแต่ยังเข้ากันจ้าลายยาดีแต่ยังกูน่าใส่กายยิ้มมาจีดี สัตว์ชาเขาตัวบีแต่ยังนั่งเจ้าตัวดีเอาเว้ยมานอกจากแต่ละโน่นนี่สร้างใจเนี่ยยินแต่ยังแต่ชอบบอลาดอกกระเจี๊ยงงูยาสีเรนัยมียาวตัวดีเขาเนี่ยเรียนไม่คะแนนเพื่อตัวเลยอีแล้วเวลาสามยาอยู่ตัวอยู่มีบารีกาเป็นนิ่มยาจีเนจามีมาฮะลูกๆก็มาตุ้งนี่หลายเดือนแต่ว่ามาดูยาดีเฉยแล้วเวลาสามรีบาอยู่เพียงเลยลูจีรีกาก็โกตัวแต่งจามาเตจัดดีแต่สักคนนั้นเชื่อว่าอุบลเจ้าเนี่ยลดตัวเลยแล้วเวลาสามรีกาเจ้าขาปีไหนดี ปู่ผู้สูตรไปยืนเนี่ยและกายวัวเลี้ยงสีดาตัวมามองเลี้ยงยิ่งเบามาและเทกายาเนี่ยเป็นตัวเลี้ยงอีเอาไว้มาเขาหน้าเป็นจีตัวเลี้ยงดีจารีช้าแค่มาหูเสกเทกายยืนเลี้ยงเส้นสวยจูโก้สกายะเช่นในเรื่องเด็กของเนื้อเจงโอดีท่าลายมีเลี้ยงดีลายออกมาตาจะนั่งตาในรอดีเนี่ยนั่นเลยปู่ยืนตาลายเลี้ยงดีไอ้แค่นั้นเราเลี้ยงเฉลี่ยชีดีแต่เองเราอาจจะดีกว่าเวียนจ้าในเราเอาเด็กเส้นนี้เอาไว้ดี อาการของป้าชาเลยวิจิกาอีเอ็นจีเนี่ยค่อยๆตายยาเรามีอดีตกับคันสามีดีอาทุตเพียตัวเอกแค่มาไม่อยากจะพิจารณาดีเนื้อสิ่งเรื่องก็ตีเอกแค่เนื้อเรื่องตีจอนี่ดูเอกแค่ดีดอกก็เลยชิดดีมามองเลยไปต่อสาวก็ดอกมีตัวเซงกาเชื่อท่านมาในอยู่เย็นนี่ก็ยืนชันจุ่ยเลยไหมที่รู้เลยอะไรอะพอจะลงเรื่องกางงานนี่ก็ทำไมจะลงจุ่ยในเรื่องไม่รู้ฉันรู้แล้วหูแล้วยังงงงงทุกข์กับเจ้าสุดดีก็ไม่อยากมีดีเอาเว้นดีอาจจะไปตัวตาเลยจีไร ยามจานี่ปัตตาลีอาชาเจ้าจีต่อทอบโยจีบัวโกเซนจาจีเลยดีจะเซนชีไม่มาสุระฉันเนี่ยลุลูกดาอัตตาเนี่ยลุลูกดามเฮาผู้หูจิตดาวจิตดาวจอดต่อทอโกเปียงจีไลเลยดีนับอย่างงามไม่ใช่งาจ่าตู้เปล่าเฉลยมาเลยหูจุนเอกัยเอาไว้มาเดียวแต่จะไปจอดลาบยันดีเอาเว้นดีสักเนี่ยเอาหน้าข้างหัวไกลไลเลยดีดีที่เดียวแต่มาน่าเรียนข้าตัวเลยดีภาพเช่นโลมาจะเข้าเปียงลายาไปเลย ตู้ลูกดานเนี่ยลูจีรวยยังมีกงนอมเอเอาเว้นดีมามองเลี้ยงกูเสกโซตัวดีตู้ลูกไล่มาเพื่อเดี๋ยวลูจีไปหูใส่เปล่าลาดีใส่เปล่าตัวอยู่ใส่เนี่ยมันด้วยเกิดต่อชักเลี้ยงมาอาชูชูปอลาลีดีเอาเว้นเจ้าเดียร์เลี้ยนเอาการเขาเขาไล่เดียดีเสียตัวเลี้ยนเลยเอาการไล่ลากาเนี่ยนายเล่าตอนละพี่ใส่มาโกยามจานีเดียดีอาจจะปาลามันตีเลียลูกก็แง่ไม่อาจีกาเลี้ยนเลี้ยลูกจงซีซินเนชาทวีปจานีดี เอาเว้ยมาเชื่อเกลียวด่าสวยตัวจานิกาตู้มูยารีกูรอเส้นเนี่ยมันดูอยู่ออกมาเฉยดีแต่ย้อนแต่มาไอ้นาตัวกาลาดีไอ้เชี่ยวขามาตู้ตัดเช่นนั้นทว่าปอลาดีพี่ลีโร่เองขามูทุลาบาร์เลไปพูดว่าภาษาเดลีตู้ตัดเช่นนั้นเนี่ยดูเขายังงามมาพากย์ช่างสู้ดังกูบาร์ดสัตย์เทจลายาดีอากูเนี่ยเอาไอ้นี่ตัวเล็กขามาแล้วเราชาชาแต่เนี่ยทลาจาดีไอ้เพียงว่ามาได้ย้อนแต่สิสิเนี่ยเนี่ยไอ้เนี่ยมาแต่เป็นเรื่องเราที่ตัวกาตู้นาเร
ဒေါသနဲ့ပြောင်းအိမ်ထဲကလည်းဘာသာညာတမ်းမမကြရမှာအဝင်းဒီအသက်ဖြောင်မြောက်ရှူနိုင်သွားတော့ဒီတယောက်တန်ပြောင်းအိမ်ထဲကလည်းဘာသာညာတမ်းမမကြရမှာအဝင်းဒီအသက်ဖြောင်မြောက်ရှူနိုင်သွားတော့ဒီတယောက်တန်ပြောင်းသွားတော့လဲနားထဲတွင်ဖခင်ချောင်းဆိုးတန်ကြီးမပြောင်းနိုင်မဲဆွဲကြံရပြန်၏မြတ်တော်မြေကြီးနဲ့မျက်မှောင်ကြွေထားသောဖခင်ကြီးသည်စိတ်ဆိုးမှန်ဆိုးနှင့်စိုက်ချင်နေသည်အဝင်းမှာနေ
nhằm cho cô nhằm cho phía phía dưới đi. Nên là mô tạo xa ý ảnh nguyên, tôi mới xin mến đi tìm chân. Tên hình ta lâu nhau nhau khả nền chạm nhị bông đoàn đi bỏ lạ bình lên đi. Lưu dê trả xế đó đã phần lên trả tổng nhận ạ đi đi rồi. Nhà yếu sản lạc này, kế dụng nà đó đọc chân này đó đó im nhận ạ mà xế khi khai trả cao này đi. Ở bên cao này rồi, chúng gần này mà xin mà xa đuôi được khu yếu là đi. Tên xí lưu rồi mà, tâu ưu thiêu tạp chào tòa đập chế ạ bù mì khai trả cả. Mà nà xó xó trang trọng chạm nhà này trả tổng mà ta anh ngô tòa truyền nề mì đi. Đi lô bên này mà là hữu thêm nhận chì mì đi. Ở bên này nào lại tòa yếu, anh ta thiêu yếu tòa đó anh chì mà, nhớ mạnh chào cả tòa cả mà ta mì áp chân này đi. Ở sau bài này, yếu yếu tê tê chế tòa đó là, ở tầm nhà đất xa nhìn tòa tòa cả, nhớ xin nhận nạp chân này, ngay mai này chào bằng ngô truy chì mì đi. Ở bên này, chắc chắn sẽ mở cảm chế tòa cả, ta nà tòa này đi. Lên mà mở truy yếu áp chế chà mì, ở con nhau yếu nhận nạ gồ, mà chì quên tòa bên nhận nạ bù là đi. Mẹ gà ta mô mô áo tòa chì nì lì à, ở phê má. Tập được khâu khâu nè, nhân nà chì bầu tù thà cả, anh nè nguyện nê giá thang giá mà chì áo chế nê xà mà gồ rõ ở đất tì nê đi. Ở bên này, mẹ lông phân lại cả, anh chì gồ, trời trời đà đà chì lại mì đi. Tù mẹ lông nè nguyện, mẹ yì mẹ lê nê lìa, lại phù là lê đi. Ở bên mẹ yì lê nê đi lù, mẹ yì sàn sàn nè, nhu mai nê đò mà mong lì mẹ nà đi bò là bèn đi. Mà mong lì mẹ đà xà nhà rè rùy, tà tì yà lại mì hù tò giấc lông nha mà, ở sau này thà nê yá. Tù xê mà lại hiền, tù gù tù mẹ tà tì mà là hù, bù bàn tò gà yào tòa yà bèn đi. Cả thế mà tà nhau nà chà khâu lại lì đi. Ở bên mà, ở trên nếp dì hù, yên nè rùy trên nè sao nòa đi. Trong nhì đó là nhà phía, nà gà gò chù yù đi, xoá chù gò phiêu đi, là xô gò chù yù lại đi. Chù bì tò bì xì nhà gò, gà hông ảo tù ở tà thô tuyên đi. Là gà khó nà quên ngô chù đi ở khá rùy, ở tàn trọa tòa tà phía, rò đi lù lù gà tù bà tù sao lại đi. Ở bên đi, ở tà bè mè xù vùn mè ở tà gò nè lì đi. Lưu chí rùy ở lì, khá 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 thô bù thá yà tò ô thô chì mà, gà rìng ảo chào nè rùy xì đi. Lý nà yì mà thô mì, tì thô chì xuê thô gà, ế ảo mì vù rè nài, xin sao nè mà hù, tòa kênh chà nè đi. Xì xì nà bình xin tòa kênh chà nè khai mà, ảnh chì gà chò mò nè đi. Nà tòa bà nè ảnh ảnh ảnh, nên tòa yà nò, tì ảnh chì bò chân đáy yà mà mò hò phù. Ảnh mà, xì tì huyệt mì yà nài ảo, hiền nè gà xài nè lì đi. Tà ảnh ảo tòa tò xì quán bán cho nên bán cho mì đi, bán vì nhà yên nhà xì chà là đi. Ở trên này cả lì lì, lưu dì rùy mẹ nà gồ, ô mẹ tàu gà trò tòa yà mà tùy lạ là đi. Đâu rì tò tâm mì phì yuê, à lông chá, à phì gà tì gàn phì mà gồ tì chà trò mì đi. Chà bè xì hù xì gồ trên đi, xì trên đi chà rè mà, trì gà phì mà gồ chào sâu chà là đi. Ô hên đi, xà tà rì tâm mì mẹ ế chì gồ tà rì yà lại đi. Lê nào lại tòa bì, lưu dì rùy bán lạ mà khám mẹ phì thà đi. Mẹ ế chì yào chà, kà xì yê kì lì gồ tà mong đi. Chà đi là gà gồng lông tập dạc gà, mẹ gà gồ trực phô mông nhạy đạt đi. Cả thế chì gà, lê mẹ gà yên chế bì, mẹ ế chì ổ hình ổ đọa đàm nhạc gồ trực khá trực khá chá yà đi. Bà đàm nhạc bì xì nhạc phê yạc dạc gà, cả lê đi yông nghệ yông mô bò ọm chân đề đò mẹ ế chì gồm nhìn nai, tù kê yê kê đi. Ở bên đi, mẹ ế chì chàng gồ xì xạc mẹ truyền mì yên yếp dạc đi. Mẹ ế chì chàng yếp chì gì mà, tù rô tù rô xô xô bò la chà dạc đi. Tù nghệ yuè rù chà nụ phía chà đi, trần hà nê nì chàng nì ạ phò tù rè rùy. Xem yêu hoàn đạo tâm linh nhau, tu vô mấy người cái gì này già đi, tu rồi này bốn lần tập hành toàn liền công đức công danh chết đi, tu rồi cái gì của khánh này già đi, ở bên đi, tu rồi này uy nhà thoát chết chết đi, tu rồi này lo ăn sáng chết đi, bé bé sáng sáng, nhị mà này nhau mà, mấy gà uy gà mấy chú gà này chẳng lòng sâu chả này già đi, ở bên mà sáng long uy lấy tiền lại chân đi. Nhất đã tổ sư yà tổ, ạch chất sống tình hình dân mạch chì gà lẹ phạm lâu tổ bè, lưu miên lìa nè, xa cố xa gà nè, chà gà nè lê tòa đi. Mạch chì yì mà, ạ mê mạch chì bè, ạ phê ốc thênh ngà chì bèn lạ gà yà tổ, xô yô tà tà nê thang đạt tù gà lê phía tì. Ạch chân tên nà vô xa nàng đù phía tì phía, tình hình dân à lâu nè rên, tù vô tà nà gà bò yê khen mê mê tì.
မချင်ရီလေးကမခေါ်ချင်သလိုလိုမပြောချင်သလိုလိုကြောက်ခိုင်းသွားပုံမှာအသေးနာဆုံးဖြစ်တော်သည်နတ်ဖြန်ညာရှင်မျိုးဝင်ထောက်သမီးနှစ်ယောက်ကဖျားကိုစုကပ်၍အိမ်သို့လာရန်ဖိတ်ထားသည်ကိုသွားစဉ်းစားမိလေသည်အဝင်းသည်စမ်းပိတ်လှပိတ်ဆိုသောအဝတ်များယူဝတ်ကသွားစရာရှိလျင်အတော်နှင့်သွားနေကြဖြစ်သည်နတ်ဖြန်ညာတော့ဘယ်နည်းနဲ့မှသွားနိုင်တော်မည်မဟုတ်ဖျားကုတ်စုအိမ်တွင်သူ့အကြောင်းကိုမဲ့ကရွက်ကပြောဆိုကြရင်နေကြမည်အတန်များသည်သူ့နာဝရင်ညံစီနေသည်သူ့အမေမိတ်ဆွေများထဲမှတမင်းရှင်တစုနှကန်းတလန်ပန်းတလန်နှင့်အဝင်းချောင်းအတင်းပြောနေကြသည်ဂရင်မော်၌ရဲလောင်နေသောအဝင်းသည်လုံးလုံးလှုပ်ရှားနေသည်မျက်နာကိုလဝါနှင့်အုပ်လိုက်သည်လဝါနှင့်အုပ်ထားရာကဆက်ကနေလက်ကိုယုံလျက်နားနှစ်ဖက်ပေါ်တွင်အုပ်လိုက်ကမျက်လုံးကိုတင်းတင်းကြီးမိတ်ထားလေသည်ပက်လက်နေရာမှဆောင်းသွားပြန်သည်တက်ဖက်ဆောင်းရာကတက်ဖက်သို့ပြန်မြောင်းဆောင်းပြန်သည်နားပိတ်ထားသောလက်နှစ်ဖက်ကိုနားမမခွာရဲပဲအုံမြဲအုပ်ထားလေသည်အိယာပေါ်၌ငဖဲပြန်သလိုလူလွင့်နေရင်နောက်ဆုံးခေါင်းပေါ်၌ညနာမောက်ကအသက်ကိုဖုတ်လိုက်ဖုတ်လိုက်ရှူဆိုင်နေစဉ်ကတဲစီမှတန်ချောင်းသုံးချောင်းခောက်လိုက်သည်အဝင်းသည်ငြိမ်ကျသွားလျက်နိုင်ရဝခန့်မလုံမရှက်ငြိမ်သက်နေသည်အိယာနဘေးဇပွဲကလေးပေါ်မှဇပွဲတဲ့နိုင်ဤတစ်ချက်ချက်မြင်နေသောအတ္တမအပါဘာသာကိုမှမကြားရကြည်ခေါင်းရင်ကမ်းမှအိမ်မြောင်ဆုပ်ထိုးတဲ့ပေါ်လာ၏အဝင်းရင်ခုန်တမ်းမှယော့သွားလျက်အဝင်းမျက်နှာပေါ်မှမျက်ရည်စာများစီချနေသည်လက်ထိတ်မှမြည်လွင့်လာသောအတန်ကလေးကိုတဲ့တဲ့ကြားလိုက်ရသည်ဤတမ်းမှာကျေးစီတန်ကလေးဖြစ်ပေသည်လေးနာရီအာယုံတက်ဆုံးထချက်ကြရန်နိဗ္ဗာန်စောတသိုက်ဤရှေးပြေနှိုးစောတန်ဖြစ်သည်ကျေးစီရိုက်ခတ်တန်ကလေးသည်လေထဲတွင်တဝိဝိပြတ်ကွယ်သွားသလိုအဝင်းနှလုံးခုန်ကျင်သည်လည်းတဖြည်းဖြည်းငြိမ်သက်ကြသွားသည်ဘွန်တော်တပူရိတာပေါင်းသူတော်ကောင်းတို့နိဗ္ဗာန်စောများ၏အတန်သည်အိမ်ရှိသို့ရောက်လာသည်ဤတန်နှင့်ရောလျက်ကျိုလေးတို့ခါမိုးထိုးလာပါတဲ့ပေဖူးလွာဘာစားရဲလေးဟုသောတေတံမှာအဝင်းနာတဲ့၌တဲ့တဲ့ကလေးများကြားရောက်မိတော်သည်အဝင်းသည်မလှုပ်တော့ချေမြင်းများအချင်းကြသွားသည်မသိအလင်းရောင်တန်းကားနေသည်အတန်ကြာတစ်ခဲနှင့်ငြိမ်သက်လျက်ရှိနေခြင်း၆ခနဲတန်ကိုကြားလိုက်ရသည်အဝင်းသည်ငြိမ်သက်နေရမှဒိတ်ကနေဖြစ်သွားသည်အတန်မှာပိတ်ထားသောအိတ်ခမ်းတကားကြီးကလာသောအတန်ဖြစ်သည်၆ခန်းမြည်သောအတန်နှင့်ဆက်လျက်တချွန်ချွန်ထွက်သွားသောတော့ရဲအတန်ကိုကြားလိုက်ရသည်အဝင်းမှာမျက်လုံးကိုဆင်းလျက်ပါးစပ်ကလေးဟာကငြိမ်ကြည့်နေသည်တကောင်ကျော်လောက်ကပြိုလေးတို့အိမ်ခေါင်းမိုးထိုးလာပါတဲ့ပေဖူးလာသချင်းတန်ကတပတ်ပြန်ကျော်လာစဉ်သူ့အမေကမတင်ကားပဲအပြင်ဘက်မှတောက်ခတ်ထားမှန်းအခုမှရိတ်မိလေသည်ပါးစပ်ကလေးဟာထားကတကားပေါက်သို့ငေးဆိုင်နေသောအဝင်းသည်အသာတိတ်တိတ်တော့လာဖွင့်၍တွချွန်ချွန်ထွက်သွားသောတော့ရဲတန်ကလေးကိုသူ့တတ်ထက်ဆုံးအမှတ်ရနေလိမ့်မည်သာဖြစ်ပေတော့သည်ရှုမဝမဂဇင်းအတွဲ33အမှတ်148မှာဖော်ပြခဲ့တဲ့ဆ iam မဂျာနေကျော်မမကလေးရဲ့ပြူလေးတို့အိမ်ခေါင်းမိုးဆိုတဲ့ဝတ္ထုတို့ကလေးဖြစ်ပါတယ်နောက်ထပ်ဝတ္ထုတို့တွေမှာပြန်လဲပြီးတော့ဆုံးပြေကြရအောင်နော်